မင်္ဂလာပါမပလက်ဖောင်ရဲ့တနေ့တာသတင်းများစုစည်းတင်ဆက်မှုစီစဉ်ကနေကြိုဆိုလိုက်ပါတယ်ဒီနေ့အတွက်တင်ဆက်ပေးခြင်းတဲ့သတင်းကောင်းစဉ်တွေကတော့အာဆီယံရဲ့တူညီဆန္ဒ၅ချက်အကောင့်တေဖိုလီယက်ရှိတဲ့ခြေနေနှစ်ဖက်ညှိနှိုင်းစေဖြစ်တယ်ဆိုတဲ့သတင်းလမ်းမယူကောက်ပွဲအတွက်လွှတ်တော်ကိုယ်စားလှယ်များမရှိမဖြစ်ဆောင်ထားသင့်သည့်စာအုပ်ဆိုကယူအီစီရောင်းချတယ်ဆိုတဲ့သတင်းမန္တ
ီးယားကမ်းခြေမှာရေလွှာလှိုင်းစီသူတူငမန်းကိုက်ခံရတဲ့ဆိုတဲ့တင်စတာတွေပဲဖြစ်ပါတယ်ပထမဆုံးအနေနဲ့တင်ဆက်ပေးခြင်းတဲ့တင်တဲ့ပုဂ္ဂိုလ်ကတော့အာဆီယံရဲ့တူညီစင်တာ၅ချက်အကောင့်တဲ့ဖော်လျက်ရှိတဲ့အခြေအနေနှစ်ဖက်ညှိနှိုင်းဆဲဖြစ်တဲ့ဆိုတဲ့တင်ကိုတင်ဆက်ပေးခြင်းပါတယ်အာဆီယံခေါင်းဆောင်များစည်းဝေးရဲ့တူညီစင်တာ၅ချက်အကောင့်တဲ့ပေါ်ဆောင်ရွက်လျက်ရှိတဲ့အခြေအနေနဲ့ဆက်လင်းပြီးနှစ်ဖက်ဆွေးနွေးညှိနှိုင်းလျက်ရှိတယ်လို့စစ်ကောင်စီရဲ့နိုင်ငံခြားရေးဝန်ကြီးဌာနကထုတ်ပြန်လိုက်ပါတယ်။အော်တိုဘာလ၄ရက်နေ့ကနိုင်ငံခြားရေးဝန်ကြီးဌာနပြည်သူ့ဝန်ကြီးဦးနာမောင်လင်းကအာဆီယံနိုင်ငံခြားရေးဝန်ကြီးများစည်းဝေးသို့ပါဝင်တက်ရောက်ခဲ့ခြင်းနဲ့ဆက်လင်းပြီးတင်ထုတ်ပြန်ခဲ့တာပါ။ထို့စည်းဝေးမှာဦးနာမောင်လင်းကမြန်မာနိုင်ငံမှာညှိနှိုင်းရေးမှုတာဝန်ယူဆောင်ရွက်လျက်ရှိတဲ့အာဆီယံ2ကိုယ်စားလှယ်ရဲ့မြန်မာနိုင်ငံခီးစဉ်နဲ့ပတ်သက်ပြီးနှစ်ဖက်ညှိနှိုင်းလျက်ရှိတဲ့အခြေအနေများကိုဆွေးနွေးခဲ့တယ်လို့သိရပါတယ်။ဒါအပြင်နိုင်ငံခြားရေးဝန်ကြီးများစည်းဝေးမှာအာဆီယံရဲ့ပြင်ပဆက်ဆံရေးဆိုင်ရာကိစ္စများဒေသရင်းနဲ့နိုင်ငံတကာရေးရာကိစ္စရပ်များနဲ့အာဆီယံရဲ့တူညီစင်တာ၅ချက်အကောင့်အထည်ဖော်မှုအခြေအနေများကိုဆွေးနွေးခဲ့ကြတယ်လို့ဆိုပါတယ်။မြန်မာရေးဂျာဝင်ဖြစ်ရှင်နိုင်ရန်အာဆီယံအဖွဲ့အစည်းနဲ့လူသားချင်းစာနာမှုအကူအညီပေးရင်းနဲ့မြန်မာနိုင်ငံဆိုင်ရာ2ကိုယ်စားလှယ်ခန့်ရေးပါဝင်သဘောတူညီချက်၅ချက်ကိုဧပြီလအတွင်းကထုတ်ပြန်ခဲ့တာပါမြန်မာနိုင်ငံဆိုင်ရာအာဆီယံ2ကိုယ်စားလှယ်ကိုဩဂုတ်လအတွင်းကခန့်အပ်နိုင်ခဲ့တော့လဲမြန်မာနိုင်ငံတို့လာရောက်ပါကတရားဝင်ဖွဲ့စည်းများနဲ့တိုက်ခွင့်ပေးမှာဖြစ်ပေမဲ့ဖက်စည်းခံထားရသူများနဲ့တွေ့ဆုံခွင့်ရနိုင်မှာမဟုတ်ဘူးလို့စစ်ကောင်စီကပြောဆိုထားတာလည်းဖြစ်ပါတယ်လာမယ့်ယူကော့ဘွယ်အတွက်လှတော်ကိုယ်စားလှယ်များမရှိမဖြစ်ဆောင်ထားသင့်သည့်စာအုပ်ဟုဆိုကာ UEC ကြောင်းချတယ်ဆိုတဲ့တင်ကိုတင်ဆက်ပေးကြပါတယ်လာမယ့်ယူကော့ဘွယ်အတွက်လွှတ်တော်ကိုယ်စားလှယ်လောင်းများမတိမဖြစ်လေ့လာရမည့်စာအုပ်နိုင်ငံရေးပါတီများမရှိမဖြစ်ဆောင်ထားသင့်သည့်စာအုပ်ဟုဆိုကာပြည်သူ့ယူကော့ဘွယ်ကော်မရှင်ကရောင်းချမှုများပြုလုပ်လျက်ရှိတယ်လို့သိရပါတယ်။ပြည်သူ့ယူကော့ဘွယ်ကော်မရှင်ကပုံလေးထုတ်ဝေသည့်ဥပဒေပြုရေးဆိုင်ရာလွှတ်တော်ယူကော့ဘွယ်များအပေါ်လေ့လာခြင်းအတွေ့အစာအုပ်ကိုဝယ်ယူနိုင်ကြောင်းလူမှုကွန်ရက်ဆံမျက်နှာမှာထုတ်ပြန်တည်ပြထားတာဖြစ်ပါတယ်။ထူစားအုပ်မှာနိုင်ငံပေါင်း18နိုင်ငံရဲ့လွှတ်တော်ယူကော့ပွဲများပေါ်တစုတစည်းတဲ့လေလာနိုင်ရန်အစဉ်အသစ်စုဆောင်ပေးထားသည့်စာအုပ်ဖြစ်ကမရှိမဖြစ်ဆောင်ထားတင်သည့်စာအုပ်ဖြစ်တယ်လို့ဆိုပါရယ်။ဒါအပြင်လာမယ့်ယူကော့ပွဲအတွက် PR စနစ်ကျင့်သုံးပါကမြေသီးစနစ်ကိုကျင့်သုံးတင်ပါတယ်လေ။2008ဖွဲ့စည်းပုံအခြေခံဥပဒေနဲ့လိုင်ယွန်ညီထွေဖြစ်မဲ့မြေသီးယူကော့ပွဲစနစ်မျိုးကိုကျင့်သုံးတင်တယ်လေဆိုသည့်မိကုများအတွက်အပြေရှာရန်စာအုပ်ဖြစ်တယ်လို့သိရပါရယ်။ထူစားအုပ်ကိုစစ်ကောင်စီရဲ့ပြည်တော်စုယူကော့ပွဲကော်မရှင်ကတအုပ်လင်းတန်ဖိုး3000ကျပ်ဖြင့်ရောင်းချခြင်းဖြစ်ကဝယ်ယူလိုပါကတိုင်းနယ်ပြည်နယ်များရှိယူကော့ဘွယ်ကော်မရှင်ဖွဲ့ကွဲရုံများသို့ဆက်သွယ်ဝယ်ယူနိုင်တယ်လို့လည်းတည်ပြထားတာလည်းဖြစ်ပါတယ်။မန္တလေးကျုံနယ်နမ်မြူယူကြားမှာရန်နာပုံပန်းပြေဥယျင်ပြုတ်လုတယ်ဆိုတဲ့တဲ့ကိုတင်ဆက်ပေးကြပါရစေ။မန္တလေးတိုင်းအောင်မြေသာဇံမြို့နယ်တွင်မှာရန်နာပုံပန်းပြေဥယျင်တစ်ခုကိုကောင်တယ်ဖော်ရန်ဆောင်ရွက်လျက်ရှိတယ်လို့သတင်းတွေရသိရပါရစေ။အဆိုပါရန်နာပုံပန်းပြေဥယျင်ကောင်တယ်ပေါ်ဆောင်ရွက်ရန်ပြီးခဲ့တဲ့ရက်ပိုင်းတွင်ကပနက်တင်ခန်းနာကိုအောင်မြေသာဇံမြို့နယ်66လမ်းနဲ့26လမ်းတောင်ရှိနမ်မြူယူမှာပြုတ်လုခဲ့တာပါ။ထူရန်နာဘုံပန်းပြေဥယျင်ကိုအရှေ့ရက်မှာဥထိတ်ရန်နာဘုံဥယျင်အနောက်ရက်မှာစီရှင်ရန်နာဘုံဥယျင်တောင်ရက်မှာကြော်မိုးရန်နာဘုံဥယျင်နဲ့မြောက်ရက်မှာလေသိန်းရန်နာဘုံဥယျင်တို့ကိုအကောင့်ထဲပေါ်ဆောင်ရွက်သွားမယ်လို့ဆိုပါတယ်။ထို့နောက်ရန်နာဘုံပန်းပြေဥယျင်သည်မန္လေးကျုံရေပြင်နဲ့မြို့ယူကြားပတ်လည်မှာတည်ရှိပြီးအများပြည်သူများအနားယူပန်းပြေနိုင်ရန်တိစောက်ခြင်းဖြစ်တယ်လို့လည်းသတင်းထုတ်ပြန်ချက်တွေကသိရပါတယ်။ဆလဘီတယုတ်အလရဲ့ဂိုရန်ဝီကြောင့်ပြည်တွင်းခီးသွားလုပ်ငန်းများနဲ့တုံ့ဆွယ်မှုများတိုးမြင့်လာတဲ့ဆွေသတင်းကိုတင်ဆက်ပေးကြပါရစေ။ယခုနှစ်ရဲ့တယုတ်အလရဲ့ဂိုရန်ဝီမှာပြည်တွင်းခီးသွားများကိုကိုဗစ်မြင့်တက်မှုမဖြစ်နိုင်ကြောင်းစက်မှုလုပ်ငန်းများရဲ့ခန့်မှန်းချက်တွေရဖော်ပြထားပါရစေ။ဒါပေမဲ့လည်းကပ်ရောဂါထိန်းချုပ်မှုမတိကျမှုများနဲ့ပြည်တွင်းခီးသွားသူတွေရဲ့ရောဂါကိုကြောက်ရွံ့မှုကြောင့်စီးပွားရေးပေါ်ထိခိုက်မှုတွေဖြစ်လာပါရစေ။အော်တိုဘားလ၁ရက်နေ့ကစတင်ခဲ့တဲ့ဂိုရန်ဝီအလရဲ့ဟာကစ်တဲ့တရုတ်နိုင်ငံအတွက်ရိုးရာပွဲတော်တစ်ခုဖြစ်သလိုခီးသွွားလုပ်ငန်းများအတွက်လည်းအလုံအများဆုံးကာလတစ်ခုဖြစ်ပါတယ်။ထိုကာလမှာခီးသွွားသူလူဦးရေများပြားခြင်းဟာကမ္ဘာဒုတိယအကြီးဆုံးစျေးကွက်အဖြစ်စောင့်ကြည့်ခြင်းလည်းခံရလေရှိပါတယ်။တရုတ်ခီးသွွားပုဂံ ly.com ကတော့2019ခုနှစ်နဲ့အလားတူ80ရာခိုင်နှုန်းခန့်ခီးသွွားဥယျာဉ်တန်650ခန့်မြှော်မှန်းထားပြီးထိုပမာဏမှာ2019ခုနှစ်ရဲ့အနည်းဆုံးပမာဏဖြစ်ကြောင်းနဲ့ယခုနှစ်မြှော်မှန်းထားတဲ့ခီးသွွားဥယျာဉ်ပမာဏဟာပြီးခဲ့တဲ့နှစ်ပမာဏထက်ပိုပြီးတိုးမြင့်လာတယ်လို့ဆိုထားပါတယ်။တရုတ်နိုင်ငံရဲ့တာဝန်ရှိသူတွေဟာဂိုရဝီအားလည်းရဲ့အတွက်ကိုနာကာကွယ်တားဆီးရေးလုပ်ငန်းစဉ်များကိုစနစ်တကျပြုလုပ်ခဲ့ပြီးဖြစ်ကြောင်းနဲ့ပြည်သူများ
ခီးသွားလာနိုင်ပြီဖြစ်တယ်လို့ပြောဆိုခဲ့တာလည်းဖြစ်ပါတယ်။နောက်ဆုံးသတင်းတစ်ပုဒ်အနေနဲ့ကယ်လီဖိုးနီးယားကမ်းခြေမှာရေလွှာလှိုင်းစီးသူတူငမန်းကိုက်ခံရတဲ့ဆွေသတင်းကိုတင်ဆက်ပေးကြပါမယ်။ကယ်လီဖိုးနီးယားကမ်းခြေမှာငမန်းကိုက်ခံရမှုကြောင့်ရေလွှာလှိုင်းစီးသူမြို့သားတူဟာစိုးရင်ရတဲ့ဆင်ကိုရောက်ရှိခဲ့တယ်လို့သိရပါတယ်။အသက်30နှစ်ရွယ်အရီလိုတင်ငယ်ချင်းတွေကအတီးပြူပေးတဲ့ရေလွှာလှိုင်းစီးသူမြို့သားဟာပြည်ခဲ့တဲ့တနင်္ဂနွေနေ့မနက်ခင်း9နာရီခန့်ကဘိုဒီကာပင်လယ်နီးမှာရှိနေစဉ်သူ့ရဲ့ပေါင်ကိုငမန်းကိုက်ခဲ့တာဖြစ်ပါတယ်။ဆူနိုမာကောင်တီဆယ်မွန်ခရစ်ကမ်းခြေမှာရေလွှာလှိုင်းစီးဖွင့်တဲ့အတူပင်လယ်ထဲရေလွှာလှိုင်းစီးနေစဉ်မှာငမန်းတိုက်ခတ်ခြင်းဖြစ်တယ်လို့ဗိုဒီကာပင်လယ်အော်မိသက်တပ်ဖွဲ့ရဲ့ပြောကြားချက်အရသိရပါတယ်။ပေါင်ကငမန်းကိုက်ခံရတဲ့အမျိုးသားအဲရစ်ကိုသူနဲ့လှိုင်းစီးပတ်အဖွဲ့တွေကကမ်းပေါ်တင်ခဲ့ကြပြီးဖြတ်သားဖြတ်လာလူတွေနဲ့တငယ်ချင်းတွေကအရေးပေါ်ကယ်ဆယ်ရေးနည်းလမ်းတွေနဲ့ပြုစုပေးခဲ့ကြတယ်လို့ကယ်ဆယ်ရေးအဖွဲ့ကရဟယင်းနဲ့လာရောက်ခေါ်ဆောင်ကအနီးနားကဆေးရုံတို့ပို့ဆောင်ပေးခဲ့ကြတယ်လို့ KTVU TV ကဆိုပါတယ်။အဲရစ်ကအကူအညီပေးဖို့အော်ဟစ်တန်ကိုကြားလိုက်တဲ့ခြေတော့ကိုငမန်းဆွဲသွားတော့သူ့ရဲ့ကိုကြက်ပေါင်းမီကအနီအောင်စင်းကြပုံစံဝတ်ထားတယ်လို့မျိုးဖြစ်သွားတယ်လို့တငယ်ချင်းတယောက်ဖြစ်တဲ့ဂျရက်ဒါဒါဗစ်ဆိုသူက ABC သတင်းကိုပြောကြားခဲ့ပါတယ်။ငမန်းကတ်ခံရမှုနဲ့ပတ်သက်ပြီးတော့ဘလို့ငမန်းမျိုးစားလဲဆိုတာကိုတော့မသိရှိရသေးဘူးလို့အနာဝိုင်တွေကပြောကြားထားပြီးကန်းကြီးကိုတော့အနည်းဆုံး2ရက်တာပိတ်ထားမယ်လို့လည်းသိရပါတယ်။ဟုတ်ကဲ့ပါကျွန်တော်တို့ရဲ့ဒီနေ့တာသတင်းများစူးစီးတင်ဆက်မှုစီစဉ်ကိုတင်းလာနေမှာတောက်ကြနေသည့်ညနေ6:00ခွဲချိန်မှာတင်ဆက်ပေးနေပါတယ်။ကျေးဇူးတင်ပါတယ်။